너와 배 ကိုမကိုဝိုင်းလေတဲ့ချင်းဆိုကြဒီအခုဟိုပါပေါ့ရန်ကုန်မြို့ထဲမှာတိုက်မှာပေါ့နော်တိုက်ခန်းထဲမှာနေရာတုံးလာလောက်ရှိပြီအပြင်မှာထွက်တာပြင်တော့တုံးလာလောက်ရှိတော့ဒီနေ့စတူဒီယိုဒီရှမ်းရွှေဦးမှာဟိုဒီညီလေးနဲ့တူပါဟုတ်ဒီလိုအင်အားကြီးလေးပဲပေါ့နော်အတူတူဒီမှာနေ့လယ်စားလာစားရင်းနဲ့ငါလာများတာပါပေါ့နော်ငါများတဲ့တော့မရသေးဘူးအဲ့တော့ဒီကိုငါရမရကြည့်လိုက်အောင်โอเค ส่วนในบ้านเนี่ยไปมาเลยกูยิงแค่อ่ะแต่ทีนี้สกอร์ทีนี้อ่ะเฉินแล้วไปเนาะดิโอทีนี้มาราดากะสกอร์ทีมเองเนาะสกอร์ทีมมาอจอยไปประสนไปได้งาไปทีนี้ดิโอมาได้กะเนี่ยกัดดิโอ้ดาดิโอมาได้งาหมดตรุปีได้เนาะงากูมาลําซาดิงาซาเกมาลุยซาได้เนาะพี่มา ที่มาบ่เนาะกีตาร์ตะเฉินเนาะอฉินจัดตาได้ป่ะเนาะเออดิโยนี่แหละซาซาไล่ป่ะมั้ยเนาะโอเคซ่าโอเคดิโยอะคูดีหน้านี้มางาม้าเนี่ยเลนายเท่าสิบีงาตะกองป่ะมั้ยอ่ะดิเออเนี่ยปล้ามะรู้ป่ะเนาะ โอเคကျွန်တော်တို့ညနေ9နာရီလေးတော့ငါတကောင်မမရသေးဆိုတော့ဘယ်လိုခံစားလဲငါတကောင်မမရသေးအာတီးတော့ငါတော့တို့ငါများတော့များတာပဲငါမမစားတာနော်ငါမတက်ဘူးပြစ်တာချင်းတူတူပဲဟုတ်ပြစ်တာချင်းတူတူသူများဟာတွေကငါစားတယ်ကျွန်တော်ကငါမစားဘူးပေါ့နော်အဲ့တော့ကျွန်တော်ကပြတ်မဟုတ်ပါဘူးနော်ကျွန်တော်ကပြတ်မဟုတ်ပါဘူးကျွန်တော် ငါတော့ကြက်တာပြစ်ပါတယ်မစားတာအတူပါသူမစားအခုညနေ9နာရီတိုးအောင်မယ်ငါခွဲထိုးသွမ်းတကောင်မမရရင်တော့ရေချိုးပြဲမယ်ပေါ့နော်ဒီကโอเคဒီတော့အာ9နာရီခွဲပါပြီပေါ့နော်အဲ့တော့နောက်ဆုံးတစ်ခေါက်ပြစ်လိုက်ပါပြီဒီခေါက်ရရမရရပြဲမယ်နော်ရရမရရပြဲမယ်မိုးလဲချုပ်တော့မယ်ဆိုတော့လေ သူများလည်းပြန်ကုန်ပြီเนาะအဲ့တော့ဒီတစ်ခေါက်လုံးဝငမြတဲ့ကိုမဆွဲဘူးအစာကုန်းမဆွဲမှာတော့မြုပ်သွားမှာစသားပါလေနောက်ငါမများတော့ကိုရကိုပြန်ကငါများငါများချစ်သူများရထားတဲ့ငါနည်းနည်းပြမယ်เนาะသူငါတော့ဘူးကိုငါတော့မဟုတ်ပါဘူးသူများရထားတဲ့ငါဒါကြီးလားကိုအောင်မဟုတ်မဟုတ်မဟုတ်ပြန်မဟုတ်ပြန် ကိုဘယ်နေလောက်များလဲကိုစနေနိုင်ရပြောက်စနေနိုင်ရနော်အရင်နေ့ကဒီတပူနေဒီနေ့ကပါခဲ့တယ်ဟုတ်တယ်မဟုတ်နေနေရနေအရင်နေ့ကရရပါနော်ဒီနေ့ကတင်းဒါကငခူးသားပါငါတယ်မလို့အကြီးပဲတော့ငါခူးကမရရင်ငါခူးငါခူးငါခူးနဲ့ငရနေပါကွာကြီးတာလေကြီးတာလေခုဘက်ကအကိုငါတပြောင်းအာဒီမှာလေ အာမလေးငါအကြီးကြီးအကင်မှာပြုတ်ကြတော့အောင်
ติงาตอจีโอเคติงาตอตอจีดิมากงาต้องกองบ่เนาะอะกูจะบลาวจาไล่ได้งาเนี่ยมันก็ไกลงาลาจีอ่ะหอดล่ะเออติงาต้องกองยาบ่กูมันน่ะเซนน่ะยังอะกูญาติ6นายตัวมั้ยบ่เออบ่เลยบ่บ่เนาะบ่เลยดิเกียวลาญาตรงมาตินน่ะเดี๋ยวกูเนี่ยงายาไม่ตินน่ะเลยบ่ ดาดาจีเวจีดิเดียลเดเทรองตรอจีเอปะเนาะตะบางาลุขอเลยมั้ยดิรีโมทต้องกองปะเนาะโอเคเฮ้ยๆจะจะไปเลยทําไมทําไมวิรอนโอเลชอบีเนาะดีแท้แล้วสั่นนี่ลงมาเหรอวูงาตัวเดิมซ่าจะต้องไม่ใส่ ละงาตัวเดิมซ่าจะต้องไม่ใส่だめไอ้มานี่อ่ะแท้တော့ตันมาเลยเนาะไอ้มานี่พี่มาโห Facebook ตรง YouTube ထိုင်ခြင်းနေမှာစာရုပ်ရှင်ထိုင်ခြင်းနေမှာစာအဲ့တော့တန်ပါတယ်အပြင်မှာဟိုလေကောင်းလေးတက်နေရှူရတယ်ပြီးရင် lens ရောက်ရတယ်ပြီးရင်အိမ်ဆိုင်မှန်တစ်ခုရတယ်ပေါ့เนาะအကောင်းတယ်တော်တော်လေးတော့အဲတလောက်တစ်ခေါက်လောက်တော့လုပ်တင်နေတော့ဇာတာอืมရာโอเค ဟုတ်ပြီအဲ့တော့ဒီတော့အခုအိမ်ပြန်တော့ပါမယ်ဒီ vlog လေးကငားမရပြီမယ်အဆုံးသတ်ကြည့်ပြီးရတဲ့အကောင်းဆုံးကိုကျေးဇူးတင်ပါတယ်အားလုံးပဲ good night bye bye